ဖြိုးလိုက်ဆိုင်ကိုကြည့်ရှုနေသောခုနှစ်ရက်သားသမီးအားလုံးပေးသည့်ယဟန်ရှိလူပြည်သူများယခုတရင်ကျော်ပြီးလို့တစ်ဆောင်တိုင်းတစ်ဆောင်မုန်းကာလရောက်ရှိလို့လာပါပြီ။အားလုံးဘေးကတည်းကရခတည်းတောကခတည်းနဲ့ကင်းဝေးပြီးကြမှာချမ်းသာပျော်ရွှင်၍လူရဆန္ဒပြည့်ကြပါသည်ဗျာ။ဒီလမှာထူးခြားတာကအောက်တိုဘာ24ရက်မှာကာလကြာစနေကျူးတမပြန်ဝက်ကသွားနေတာပြန်တက်လာမှာ။ကြာသပတေးကျူကလည်းနိုဝင်ဘာ28ရက်မှာပြန်တက်လာမှာ။နေကြက်ချင်းဖြစ်စဉ်ကလည်းဒီအောက်တိုဘာ25ကနေဖြစ်ပေါ့။ဒါကြောင့်အကောင်အဆိုးတွေကိုစနေရတီဘွားတွေရဲ့ကံတရားကိုပြောပြမှာဖြစ်ပါတယ်။နိုဝင်ဘာ23နဲ့ဒီဇင်ဘာ21ကြားမှာမွေးဖွားတဲ့ဓနုရတီဘွားတွေဟာအမတန်ကံကောင်းတဲ့အချိန်ဆိုင်ကော်လို့ခြုံပေါ်ရောက်တဲ့အချိန်သူ့ရဲ့နခုကာလနှစ်ပေါင်းလပေါင်းများစွာစူးစမ်းအားထုတ်ထားတဲ့အနစ်နာခံထားတဲ့မြေတောင်မြောက်ထားတဲ့အကြောင်းအရာတွေအားလုံးပြန်ပြီးတော့ကောင်းကျိုးပေးမယ်။ကျွေးတွေပြန်ရမယ်။ရစရာရှိတဲ့အမြတ်တွေရမယ်။လူကြီးမိဘဆရာသမားထောက်ပံ့ကူညီမယ်။ချမ်းသာဒုက္ခကံတရားတွေပြည့်စုံပြီးအမေအဖေညီကိုမောင်နှမချစ်သူဒါတွေနဲ့ပြည့်စုံအိမ်ရောက်တာတိုက်ရောက်တာအမြတ်ရမယ်တင်တန်းတွေစာမှုရတွေဖြည့်ပြည့်ပြီးအောင်မြင်မယ်ချစ်သူတို့လျှောက်တော်လန်းခိုင်ခန့်တာယာမယ်ဒုက္ခဒုက္ခပင်ပန်းမောပန်းတာတွေပြည်လည်သွားမယ်ကြီးမားတဲ့ဆရာသမားတွေကူညီလိုက်မယ်ငွေရှင်တွေကူညီလိုက်မယ်အလौရာသူတိုးတဲ့ကာလအညံ့နှစ်ချက်ရှိပါတယ်တချက်ကမိမိကိုယ်တိုင်ဇယိုက်ဆန်ဆန်ကံဆိုတာဘာမှမသိမိဘဆရာသမားကိုဆော်ကားလိုက်ပြီးဒုက္ခပေးထားတဲ့ပြဿနာအခုပြန်လာပြီးတော့မထင်မှတ်တဲ့အန္တရာယ်ဝင်မှုရှိတယ်အဲ့ဒါပျောက်သွားအောင်ဆိုရင်အမေအဖေရဲ့ထမိန်လျှော်အမေအဖေမှမရှိဘူးဆိုရင်အမေအဖေရဲ့ကုစားပြုဖျားစီဒီမှာသွားပြီးတပြက်စီလူပန်းလူရေလူပေးအဲ့တချက်ရှိတယ်။နောက်ဒုတိယတချက်ကတနင်္လာနဲ့အင်္ဂါရာသီဆက်ဝင်းတစ်ခုထဲမှာပူပြီးအင်ရာကြော်တယ်လို့ခေါ်တယ်။အင်ရာကြော်တယ်ဆိုတာဘာလဲ။အင်တော်ရှိတာမယာမိသားစုများကိုဖောက်ပြန်တယ်။အဲ့ဒါလုံးဝတော့မလုပ်ပါနဲ့။သွားလုလိုက်တာနဲ့မိမိအရှက်တကွဲအကျိုးနဲ့ဖြစ်လိမ့်မယ်။အဲ့အချက်နှစ်ချက်တော့ရှောင်ပါ။အဲ့တော့အရာရာကံကောင်းဖို့ဒီကာလတွေမှာအဖြူရောက်ပလဲရောင်ခုပြာရောင်အနောက်တခါအရောင်နုနုလေးတွေနှစ်မျိုးသုံးမျိုးရောတာတွေဝတ်ပါထီထိုးကျင်တယ်ဆိုရင်တော့2-4ခွန်အတွဲလိုက်ပတ်လည်ထိုးပါစိတ်တက်တဲ့ပတိတွေစိတ်ပါတရားထိုင်မှာပရိသေများများရွတ်ပါတုကတော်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 ခုနှစ်ပတ်နေ့တိုင်းစိတ်ပါငွေကြေးများများလိုချင်တယ်ဆိုရင်ဒံပေါက်ပဲထမင်းပလာတာအဲ့သုံးမျိုးတွေကတမျိုးမျိုးခုနှစ်ရက်ပြည့်အောင်အရာဖျားကိုလှူမယ်မိဘဆရာကိုကျွေးမယ်တန်ခါတော့ဆွန့်လောက်မယ်မိမိလည်းစားပါခုနှစ်ရက်ပြည့်ပြီးရင်ငွေတွေဝင်လာတာတွေ့ရပါလိမ့်မယ်ဘျိုးလိုက်ဆိုင်ကိုကြည့်ရှုနေသောပိဋကကြီးအားလုံးယခုလိုတစ်ဆောင်တိုင်းတစ်ဆောင်မုန်းကာလမှာနခတရားဆုံခြင်းနဲ့တူကံကောင်းညံကောင်းဘဝကောင်းလူရာပြည့်စုံပျော်ရွှင်ချမ်းသာကြပါစေဗျာ